channel ကို like and subscribe လုပ်ဖို့ မမေ့နဲ့အောင်နော်အများလုံးပဲပေးလား။ငါအကြောင်းကြီးကိုလူတင်ဆက်ပေးတော့မှာတော့ဒီနေ့ညမှာကစားသွားမယ်။ကာဘောင်ဖလားဖိုင်နယ်နဲ့ပြည်များလေးပွဲစဉ်တစ်ပွဲအကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မင်္ဂလာပါကိုယ်။မင်္ဂလာပါကိုယ်။ဟုတ်ကဲ့ပါ။ဒီနေ့ညမှာကစားမှာတော့ဒီပွဲစဉ်တစ်ပွဲရှိမယ်ပေါ့နော်။ဆိုတော့ပွဲထဲမှာကတစ်ပွဲရတော့ဒီကာဘောင်ဖလားဖိုင်နယ်ဆိုတော့လောကအောင်ကြည့်ကောင်းမဲ့ပွဲစဉ်တစ်ပွဲဖြစ်တယ်။ပြီးတော့ကစားမဲ့အသင်းတွေအားလည်းဒီချယ်ဆီနဲ့လီဗာပူးဆိုတော့လောကအောင်အကျိတ်နဲ့ရှိပြီးတော့ပေးတက်တွေစိတ်ဝင်စားဘူးတော်တော်လေးမြင့်တက်မဲ့ပွဲစဉ်တစ်ပွဲလို့ထင်ပါတယ်။ဟုတ်တယ်ဆို။အဲဒီပွဲစဉ်ဒီပွဲစဉ်လည်းရှိလို့နောက်ထပ်ဒီပြည်များလေးပွဲစဉ်အဲ28ရက်ပွဲစဉ်ပေါ့နော်။ဒီပွဲစဉ်ကဒီဝဆန်တဲ့ဝူတဲ့ပွဲစဉ်အဒီနှစ်တက်ရတယ်ဒီအပပိစားထအောင်ရက်တင်နေတဲ့ပွဲဆိုတော့ဟောနှစ်ပွဲစလုံးကတော့တော်တော်လေးကြည့်ကောင်းတယ်။အဲအဲ့တော့ကျွန်တော်ဒီပြည်များလေးပွဲစဉ်ဖြစ်တဲ့ဒီဝဆန်နဲ့ဒီဝူတဲ့အကြောင်းလေးကိုအရင်ဆုံးဆွေးနွေးလိုက်ရအောင်ပါ။ဟုတ်တယ်ဆို။ဒီပွဲစဉ်အကြောင်းလေးကိုလည်းပြောပြပါဦးခင်ဗျာ။ဟုတ်ကဲ့ဒါဝဆန်နဲ့ဝူကတော့ရှင်းလိုက်ပုံမှာရှင်းလိုက်ကြတာပါပြည်များလေးပွဲစဉ်ပေါ့နော်။ဒီဒီနဲ့တင်းရဲ့ဒီလက်ရှိအနေထားသုံးသပ်မဲ့တော့ WhatsApp တော့နောက်ဆုံးနှစ်ပွဲမှာတော့တည်ရကြလာတယ်ပြီးတော့ဒီဘောနဲ့ဒီဘက်ကသူ့ရဲ့ပြိုင်ဘက်ဒီ Wu ကတော့နောက်ဆုံးနှစ်ပွဲမှာတစ်ပွဲနိုင်တစ်ပွဲရှုံးလာတယ်ပွဲနိုင်လာတဲ့နေရာမှာနောက်ဆုံးတစ်ပွဲမှာဆိုလို့ရှိရင်ဒါဒီဘက်ကဒီ Arsenal ကိုတော့ရှုံးလာတယ် WhatsApp ရဲ့ပြိုင်ဘက် Wu ကိုကြည့်မယ်ဆိုနောက်ဆုံးနှစ်ပွဲမှာတစ်ပွဲနိုင်လာတယ်တစ်ပွဲရှုံးလာတယ်ပေါ့နော်ဒီနောက်ဆုံးပွဲမှာဆိုလို့ရှိရင်ဒါပူပူနေနဲ့ Arsenal ကိုအဝေးကွင်းမှာသွားပြီးတော့ 2-1 နဲ့ရှုံးလာတယ်အဲဘက်မှာဆိုလို့ရှိရင် Wu ရဲ့ခြေကနည်းနည်းလေးကောင်းခဲ့ပေါ့နော်ပထမဆုံးသူဦးဆောင်ကိုရခဲ့တယ်ဒါပေမဲ့နောက်ပါအပိုင်းမှာ Arsenal ကနောက်ပါလိုက်တာတော့ 2-1 နဲ့နိုင်လာဆိုတော့သူ့အနေနဲ့ဒါဒီ Arsenal ပွဲဟုတ်တာအနေလုံးဒီပုံနဲ့နိုင်ခဲ့ပဲတည်လောက်ရခဲ့မှာဆိုရင်တော့မှာတော့ WhatsApp ကိုနည်းနည်းလေးမိနိုင်မဲ့နေတာရှိတယ်ဒါပေမဲ့လက်ရှိမှတ်နေထားမှတည်မယ်ဆိုလို့ရှိရင် WhatsApp 40နံပါတ်ဒီ Wu က40အမှတ်40ဆိုတော့နှစ်မှတ်ပဲกว่าလေတကယ်လို့ဒီအခုပွဲမှာပေါ့နော် WhatsApp နိုင်မယ်ဆိုတော့ WhatsApp ရဲ့ဒီအစ်မဆက်လက်ရက်တည်မယ် WhatsApp ပို့ပြီးတော့ Champion League ဝင်ွေးအတွက်နည်းနည်းပို့ပြီးအားကောင်းပါမယ်မဟုတ်ဘူးဥရောပကတော့ပို့ပြီးအားကောင်းပါမယ်ဒါမှမဟုတ်ဘယ်နဲ့ Wu ကနိုင်သွားမယ်ဆိုရင်တော့ Wu ကဒါတမတ်တာနဲ့ပေါ့နော် WhatsApp အပေါ်ရောက်သွားမယ်ဆိုတော့အတင်းလုံးအတွက်ဒီပွဲကအရေးကြီးတယ်သူတို့ပဲဝဆန်းကတော့ကိုအရေးကြီးပဲဝဆန်းကချန်ပီယံလိဂ်ဝင်ပွဲပန်းနေတဲ့နေသားဆိုတော့ဘာသူနဲ့ဒီပွဲမှာအင်းဝင်လည်းဖြစ်တယ်ပြီးတော့ဝူကလည်းဝေဝင်းဆိုလို့ရင်တိုက်ပြီးတော့ခြေစားမကောင်းတဲ့ဘူးဆိုတော့ဒါဝဆန်းကြီးနဲ့သူ့ကြီးနဲ့ဖိဖိစီစီကလာမယ်ဆိုတော့ဒီပွဲမှာပဲအတိုင်းသုံးမှတ်ပြီးရမယ်လို့ကျွန်တော်တို့မြင်တယ်ပေါ့ဟုတ်ပါပါဒီဝူကလည်းဒီပွဲစဉ်ပြီးခဲ့တဲ့ပွဲစဉ်မှာတိုက်ပြီးတော့ခြေစားတိုက်ပြီးတော့ကောင်းလာတယ်လို့ပြောဘူးပေါ့နော်ဒီလူလက်စတာ2-1နဲ့နိုင်ပြီးတော့ဒီအာဆင်နယ်2-1နဲ့ပြန်ရှုံးတယ်ဆိုတော့ဒီခြေစားကလည်းလောကတည်ငြိမ်နေတဲ့နေသားမျိုးတော့မရှိဘူးဒါပေမဲ့လက်ရှိဒီဝူရဲ့တိုက်စစ်မှာဒီဂျီမီနဲ့ခြေစားပြလာတယ်ပြီးတော့ဒီဝိုင်းချက်ဒီဂိုးရဲ့ဝိုင်းချက်တန်ရားပြန်ပြလာတက်တာလာပြီးတော့ဒီနေရောက်ပြန်ပြီးတော့ပွဲထွက်လာတယ်ပေါ့နော်ဒါဒီချက်ကဒီဝူရဲ့တိုက်စစ်ကိုပို့ပြီးတော့အင်အားကောင်းသွားစေတယ်ဆိုတော့ဖြစ်ပါတယ်နှစ်သက်နှစ်ယောက်စလုံးကလည်းဒီဟာဒီမှာကိုသွေးစီရှိနေပြီးတော့တယောက်ကဘာလို့သွေးရလဲဆိုတော့ဒါကတော်တော်လေးကောင်းတဲ့ဂိုးသွင်းတော့လည်းပြောလို့ရတယ်အဲအဲဒီတော်လေးသူပဲဒီပြီးခဲ့တဲ့တစ်ဖက်ကဒီဝဆာတဲ့ရဲ့တိုက်စစ်ပါလေဒီဘိုးဝင်နဲ့အဒိုနီယိုအတွင်းကတော်တော်လေးခြေစားပြတယ်တွေ့ရတယ်ပေါ့နော်ဒီနေရာစလုံးကဒီဟာဒီမှာတယောက်ကို6-4သွေးထားတယ်ဆိုတော့ဒီဝူရဲ့တိုက်စစ်အတွင်းတက်တော့မှာပို့ပြီးကောင်းတယ်လို့ပြောလို့ရတယ်အဲဒီနေရာရဲ့ခြေစားတယ်ပဲဒီလက်ရှိဝဆာကလည်းအစ်6နေရာဒီမှာရက်တည်နေတယ်ဆိုတော့ဒီသူတို့တဲ့ဥရောပတော်လေးချက်ကိုလည်းအသက်သွင်းနိုင်တယ်ပေါ့နော်ဒီလိုမျိုးပြောလို့ရတယ်အဲဒန်ရလူစေးပါဆိုတဲ့ဒီဘာဆူအကူတို့ဟောပေါ်နာတို့နှစ်ယောက်လောက်ပဲတရားတက်တာရှိနေတယ်ဆိုတော့ဘာသာတော့ကလည်းတရားပြတ်တာကင်းစေနေတယ်အဲဝူဘတ်ပါလဲဝီလီပိုလီတယောက်ပဲတရားပြတ်တာရှိတယ်ဆိုတော့တကယ်လို့ကတော့တရားပြတ်တာတိတ်ပြီးတော့မရှိဘူးအဲ့တော့ဒီပွဲစဉ်ကတကယ်စလို့လူစုံထုတ်ပြီးကစားလာပဲဆိုတော့တကယ်ကိုကြိတ်တယ်ရှိတယ်ပဲလို့ထင်ပါရဲ့ဟုတ်ကဲ့ဘူးဘလူပဲဖြစ်တော့ဝူတော်ကဝူတော်ကလည်းရည်ကြီးကိုဝဆန်တော်ကလည်းရည်ကြီးတယ်အဲ့တော့ဝူကလည်းဒီပွဲကိုနိုင်လူကြီးသူ့အနေနဲ့ဒီအဆင့်6နေရာလောက်ဒီတက်နိုင်မယ်နေတာဆိုသူလည်းနည်းနည်းလေးဒီဒီပေါ်မှာချန်ပီယံလိုဝင်သွားအောင်လာပြီးတော့ပျော်မှန်းချက်ကနည်းနည်းလေးပို့ပြီးနေသက်လာမယ်လို့ပြောကြတယ်ဒါပေမဲ့ဝဆန်တော့ပို့ပြီးရည်ကြီးမှာပေါ့ဆို42မှာသူ့ရဲ့ပြိုင်ဘက်ဒီဒီပေါ်မှာမန်ယူတို့အာဆင်နယ်တို့ကလည်းအတီးတီးနိုင်နေတဲ့အနေအထားမှာသူ့အနေနဲ့တဖြည်းဖြည်းဆင်းလေးနေရာလေးဆင်းလာ6ဒီဆင်းလာတဲ့နေတာဆိုတော့ဒီလိုပွဲမှာသူ့အနေနဲ့မဖြစ်မနေပြန်ပြီးနိုင်ငံမို့လို့လေဒါပါလေသူ့အနေနဲ့အမှတ်မပြတ်ပဲပေါ့နော်အမှတ်မပြတ်ဆိုတာချန်ပီယံလိဂ်ဝင်ဒါလည်းဒီဟိုဘယ်မှာချင်းနေကောင်းလာမယ့်နေတာချက်ပါမဟုတ်ရင်တော့ဒီလိုဝင်းမိပါတာထက်ရှုံးရင်တော့ဝဆန်းနေနေတော့ဒါဥရောပဝင်တွေအတွက်ယူရိုပါလီတော့ညောင်းမှန်းလို့ရမယ့်နေတာဆိုတော့ဒါဝဆန်းဘလို့ပြင်ဆင်လာမယ်ပေါ့နော်သူဒန်လူတွေမှာဆိုလို့ရှိရင်နှစ်သိန်းလုံးမှာခေးစင်နေဆိုတော့ဒါဒီပွဲကတော့လုံးဝချိန်နေပေါ့ဒါအပြိုင်ဆိုင်နဲ့တိုင်ဆိုင်မှုပြင်ထမ်းမယ်လို့ကျွန်တော်တို့မြင်တယ်ပေါ့ဟုတ်ကဲ့ပါဒီဝါဆာတဲ့အင်္ဂွေမတောင်ကြည့်မယ်ဆိုအင်္ဂွေစစ်တော်3ဘွယ်ဝါ9ဘွယ်6ဘွယ်ရှိပြီးဘေးဘွယ်3ဘွယ်6ဘွယ်4ဘွယ်ရှိတယ်အဲ့တော့အင်္ဂွေခြေစားကောင်းတယ်လို့ပြောလို့ရပါတော့အဲတစ်ဖက်ကဒါပေမဲ့ဒီယာဒီပါတသိရဲ့ခြေစားကိုဆက်သွင်းကြည့်လိုက်မယ်ဆိုဒီဝါဆာကတော့ပေါ်သေးနေထားလို့ခြေစားပုံကောင်းတယ်လို့ပြောလို့ရပါတော့အဲဒါပေမဲ့ဆယ်လာပိုင်းမှာကျတော့ဝူကသွားတာတွေတွေ့ရအဲ့ဒါတို့နောက်ဆုံးတွေ့ဆုံခဲ့တဲ့နောက်ဆုံး6ချိန်မှာဝူက4ချိန်တိုင်ပြီးဝါဆာ2ချိန်တိုင်ထားတယ်ဆိုတော့ဆယ်လာပိုင်းမှာတော့ဝူကအသာကြီးရတယ်ဒါပေမဲ့လက်ရှိခြေစားရတော့အင်္ဂွေစစ်တော်ရရောဒီဝါဆာ
ตาเนี่ยสรว่าตะเต็งตะนองก็บ่รู้ว่าตูตูเตียงแล้วเตียงตัวตาได้เนี่ยสิโหลเตียงบ่ตาได้เนี่ยแล้วสิเลยถ้าละเอ่ออเจ่เนี่ยสิในถ้าตั้วตุ๊ยาว่าโหลเจ๋ยเลยโยมนี่บ่เราดีกวยจิกันเลยยา8ตาอีกกวยสรว่าดีจี้ยาเสร็จไปเลยบ่เนาะเอ่อดีกวยจิပြီးတော့ဒီကာဘောင်ဖိုက်တယ်ဆက်ကြည့်တယ်ဆိုတော့တကယ်တတိယနေ့ညကတော်လေးတော့လှုပ်ရှုပ်မယ်လို့ထင်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီနေ့ရဲ့ဒီဒေတာလေးကိုတုံ့တက်သွားကျွန်တော်ပေါ့ချင်းနေတာလေးပြပါခြင်းနဲ့ပေါ့ချင်းနေတာကတော့ WhatsApp တော့ပေးတာပါနော် WhatsApp level 80ကနေပါ level 60ဒီကိုပေါင်းကြတော့290ကနေပါ240ပေါ့နော်ဒီကိုပေါင်းကြီးရောပေါ်ဒီကြီးရောကြာလာတဲ့နေထားပေါ့နော်ဒါပေမဲ့ WhatsApp ကအိမ်ဝင်ဖြစ်တဲ့ဆိုမဲ့ဒီလိုချင်းမျိုးနေထားမျိုးမှာတော့ကျွန်တော်ကတော့ဘူးပေါ့နော်ဘူးနဲ့ဒီဆောင်းအောင်ပေါ့နော်ကိုအောင်ပေါ့နော်ဆောင်းအောင်ပွဲလို့ပဲကျွန်တော်တော့မြင်မိပါတယ်ဟုတ်ကဲ့ပါဗျာဒါတော့ဒီပြင်းပြလေးပွဲဆိုပေါ့နော်ညာ7တိုင်းကမှကစားမယ်အဲပြီးတော့နောက်ထပ်ပွဲစဉ်ကတော့ည7တိုင်းကစားပဲဒီကာဘောင်ဖရာဖိုင်နယ်ပေါ့နော်ချယ်ဆီနဲ့ဒီပါဘူးသူရဲ့ပွဲစဉ်ဖြစ်တယ်အဲပြင်းပြလေးပါလဲအပြိုင်ဆိုင်ဖြစ်တယ်လို့ဒီချယ်ဆီဒီကာဘောင်ပါလဲဖိုင်လဲပါလာပြီးထိတဲ့တွေ့တယ်တော့တသေးသလုံးရဲ့ပြိုင်ဆိုင်မှုကတော့တကယ်ကိုပြိုင်ပွဲတစ်ပွဲဖြစ်ပေမဲ့လည်းပြိုင်ဆိုင်မှုတွေကတော့ပြည့်တတ်နေတယ်ပဲလို့ထင်တယ်ဒီပွဲဆိုရင်လည်းဖိုင်နယ်ဖြစ်တာနဲ့ဒီဖလားသလုံးရမယ်ဆိုတော့ဒါကတသေးသလုံးတော့ဒီဘယ်လိုလဲပေါ်ပေါ်စပါတော့မဟုတ်ဘူးအဲရေးပြီးခဲ့တဲ့ပွဲစဉ်တွေပါလို့ရန်ကစားသမားတွေပွဲထုတ်လာတဲ့ပုံစံမျိုးတော့တွေ့ရတယ်ပြောလဲပါတယ်အဲ့တော့ final ပွဲစဉ်တပွဲနဲ့ဒီခြေစွမ်းမျိုးတွေ့ရမလားလို့ပေါ့နော်ဒီပွဲစဉ်ပေါ်ပါလဲအခုပြန်ပြောပါဦးဟုတ်ကဲ့ဒါ Chelsea ကတော့ဒီဘောနော်ဒီ club ကပါတာပြန်လာပြီးနောက်ပိုင်းတော့ Bay လေးကိုနိုင်တယ်နောက်ဆုံးပွဲမှာဆိုလို့ရှိရင်ဒါ line ကို2-0နဲ့နိုင်တယ်နော် Champions League 16 team အဖြစ်ဒီကဘာကျော်ပေါ့နော်ကဘာကျော်ပါတာ line ကို 2-0 နဲ့နိုင်တာတဲ့အနေထားဆိုသူအနေနဲ့တော့ Champions League အတွက်ကတော့ဆက်အေးသွားပြီ Chelsea ကဒါဒီ Carabao final ကိုအားထားမဲ့အသေးရောက်လာပြီပေါ့နော်ဟုတ်ကဲ့ဒါ Liverpool ကြည့်မယ်ဆိုရင် Liverpool ကတော့ဒါ Leo City နဲ့နိုင်လာတယ် Aguero တိုင်ကမှတော့ Don't Wait ကိုလည်းတုံးကိုပြနေနိုင်တာတဲ့နေသားဆိုတော့ကိုပြက်လေးပဲဒီဘယ်မှာတောက်လျှောက်ခြေသွမ်းပြနေနေသားဆိုတော့ကလောက်ရတယ်ဒီပွဲတက်လုံးချိန်နေတယ်လုံးဝပြင်ဆင်လာမှာဒီတေးကြလဲပေါ့နော်ဒါပေမဲ့တစ်ခါကြည့်မယ်ဆိုတော့သူရဲ့အားအားတဲ့ကာမနှုတ်ဖြစ်တဲ့ဖာမီနိုနဲ့ဂျိုတာဖာမီနိုကတော့ချိန်နေပေါ့ဒီပွဲကိုလွှဲနိုင်မယ့်နေသားရှိတယ်ဂျိုတာကတော့အခုလက်ရှိထွက်ပေါ်နေတဲ့တရင်းနေရတော့နည်းနည်းလေးချိန်နေပြန်ကောင်းလာပြီဒီချိန်ကပြန်ဆင်းနေပြီလို့ဒီတိရတဲ့နေသားဆိုတော့ဒါလူစင်းမှာပါလာနိုင်ခြင်းရှိတယ်ဒါမှမဟုတ်အရန်ကောင်မှာပါလာနိုင်ခြင်းရှိတယ်ပေါ့နော်ခုတည်းကတခုလုံးဝချိန်နေကောင်းရတော့ဒါပွဲတော်လူစင်းမှာပါလာနိုင်တဲ့ပါလာနိုင်ခြင်းရှိတဲ့နေသားဆိုတော့ဂျိုတာပါလာရင်တော့ဒါလည်းပေါ့ဘူးတော့လုံးဝတိုက်ချက်ကပိုပြီးအားကောင်းလာမယ့်နေသားရှိတယ်ဆိုတော့ဒါဒီဘူတီကွဲလည်းဘယ်လိုပဲဖြစ်လည်းပေါ့ဘူးကလည်းချိန်နေပေါ့ပြင်ဆင်လာမယ်ဒီလည်းပေါ့ဘူးတော့ဒါဒီကဖြစ်လာတော့ပမာဝန်စုပလာလို့ပြောရအောင်နော်ဒါချက်စီရတော့ဒါပြီးခဲ့တဲ့ဒီကဘာကလပ်ကဘာလာရတာလဲနေသားဆိုဒီပလာကထက်ရရင်တော့ဒါသူကပလာလုံးပြင်မယ်ဟောဒီပါဘူးကလည်းဒီလိုပလာမျိုးကလားသူအနေနဲ့တေချာပေါ့ပြင်ဆင်လာမှာချင်းတဲ့ဆိုတော့ဒါဒီဘူးကလည်းဒီဘယ်လိုလဲ7နိုင်မှာရှင်းပြန်လာမယ်အရေးကြီးနေညစ်မနေဘူးဆိုတော့ဒါပရိသတ်တွေတော့ဝါဆောက်ကြည့်မယ်ပွဲပွဲလို့မြင်နေဘူးဟုတ်ပါပါအဲချက်စစ်တဲ့အတန်ရလူစင်းပါဆိုတော့ဒီ recent ကျင်းတဲ့ဒီဘန်ချီဝဲတို့ကတော့သူကြောက်လွဲချောင်းပါတော့ဒီကာလာရှိတဲ့ရပြဿနာရှိနေတဲ့တော့ဒီမြောက်ကလွဲချောင်းပဲအဲပြီးတော့ live သူနေတဲ့ပွဲစဉ်မှာတန်ရရသွားတယ်ကိုပါစစ်နဲ့ CS ပေါ့နော်ဒီမြောက်ကတော့အဲကြက်ခိုင်ကိုပြေးသွားဖို့မသေးကြတဲ့နေသားဆိုတော့ပွဲဒီပွဲမှာပါလို့မသေးကြဘူးပြီးတော့ကိုကားရလည်းဒီတန်ရပြဿနာရှိနေတဲ့မသေးကြတဲ့နေသားမှာရှိနေတယ်အဲဒီတော့လက်ရှိချက်စစ်တဲ့တန်ရလူစင်းပါဆိုတော့ဒီအာနောက်တော့ side ဘက်ကလာသမားနှစ်ယောက်ပေါ့နော်ဒီ recent ကျင်းတဲ့ဘန်ချီဝဲတန်ရပြဿနာရှိတဲ့ကချက်စစ်တဲ့ဒီအားထားရတဲ့ဒီ side ဘက်နေရာတွေကိုအားနေသွားစေပါတော့အတဘက်ကဒီလီဗာပူးရဲ့စိုက်ဘက်တွေလည်းရှင်းမယ်ဆိုတော့အဲချက်စစ်ရဲ့စိုက်ဘက်တွေကတော့နည်းနည်းလေးပိုအားနေတယ်မလို့ကျွန်တော်လည်းထင်တယ်အဲပြီးတော့ဒီလီဗာပူးရဲ့တိုက်စစ်နဲ့ချက်စစ်ရဲ့တိုက်စစ်ပေါ့နော်ချက်စစ်ကဒီအားဒီမှာဒီလူကာကိုသူခေါ်ရတယ်ဒါပေမဲ့လူကာကထင်မထားတော့တော်တော်လေးခြေစွမ်းမပြနိုင်တာပဲနော်အတူအခုဆိုရင်ဒီညီမြတူချက်နဲ့အဲသူတို့ပြဿနာလေးရှိတယ်ဆိုတော့အဲလူကာကလောဘကိုလူစည်းထဲမှာတော့မပါတဲ့နေသားကိုတော့တွေ့ရတယ်အဲ့တော့ဒီလက်ရှိချက်စစ်ရဲ့တိုက်စစ်ကဥရောပနေတာဒီခါရအပတ်တယောက်ပဲရှိတော့တယ်နော်အဲတိုက်စစ်မှုမရှိတော့တဲ့နေသားပါလေပေါင်းနဲ့တွေ့ရတဲ့အချိန်မှာအဲဒီချက်စစ်ရဲ့တိုက်စစ်ကဝိုးသွင်းနိုင်ပါပါဟုတ်ကဲ့ဒါလေးကလည်းစိတ်ဝင်စားဖို့ကောင်းတယ်တစ်ခါကလေပေါင်းကိုကြည့်ပြတော့လေဒီတိုက်စစ်မှုမှာပြီးတော့ခြေစမပြနိုင်တာတွေတရားသမားတွေနဲ့ရုံးကတွေအားပဲဒီအသက်ခေါ်တာဂျိုတာခြေစမပြတယ်ပေါ့နော်ဒါကတော်တော်လေးကိုဒီလေပေါင်းအတွက်အားထားအားတစ်ခုဖြစ်စေရပါတော့ဘာလဲဆိုတော့ဒီပြီးခဲ့တဲ့အာဖရိကကလပ်ပွဲစစ်ပါဆိုရင်လည်းပြိုင်ပွဲပါဆိုလည်းဒီဘာဒေးနဲ့ဆာတယ်ပြိုင်ပွဲတော်တော်များများချက်ဂျိုတာတယောက်နဲ့အားကုန်ပြီးတော့ဒိုင်ဝဲတွေဆက်တယ်ဒါကကလောက်ကိုလည်းကြီးကျူးပါပါတယ်လို့ဒီဂျိုတာကိုလည်းကြီးကျူးတက်တယ်ပေါ့နော်ဂျိုတာဆိုရင်ဒီလက်ရှိသူ move day ကတော့အထက်စားရင်လက်ရှိလီဗာပူးမှာပုံကောင်းတဲ့ခြေလှမ်းတွေကိုပြသနိုင်တယ်တကယ်ကဘာစစ်ပြီးကစားသမားတယောက်ဖြစ်လာရင်ဆိုတာတက်တယ်ပြနိုင်တယ်ဟုတ်ကဲ့ဒါဒီလိုမျိုးအစားထိုးနိုင်တဲ့ကစားသမားမျိုးခြေစည်းပါဘူးမရှိသေးဘူးလို့ကျွန်တော်ထင်တယ်ဘာလို့ဆိုတော့ဟာဘက်ကလည်းအဲ့တော့အခုချိန်မှာဒီဂျိုတာလောက်အစစ်အထိတော့မရောက်လာသေးဘူးသူကဒီခြေစည်းကိုရောက်တာ
အဲပုံကြနေပြီဆိုပေမဲ့ဒါပေမဲ့ပုံမှန်ခြေစွမ်းမျိုးကတော့တိတ်ပြီးမပြတာလည်းနေတော့ဒီခြေစွမ်းကောင်းလာလဲကြာသွားလိုက်တဲ့အဓိကအားဖြင့်တော့ဒီပုံမှန်တရားများတာလည်းပါတယ်ပေါ့နော်ဒီကအားဖြင့်ပုံမှန်တရားများလည်းပါတယ်အဲ့တော့ကြောင့်ဒီဘွဲစစ်ဘာသာဒီဟာဗတ်အဲတက်စစ်ဘူတရားလည်းပွဲထွက်လာတယ်ပဲလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဘလူးဝဲလေးတော့ချက်စည်းနေနေတော့သူ့နေနေတဲ့ဒါတေချာလေးလေးပြင်ဆင်လာမှာကျိတ်ပြီးရဲ့ဒီလူကဘူတော့ကလပ်ပါဗလာမှာတော့တုံလာတဲ့နေဒါအဲ့ဘွဲမှာလည်းပိုးသွင်းသွားတဲ့နေပါရှိရဲ့ဆိုတော့အတူချက်နေနေတော့ပြောလို့တော့မရဘူးနော်လူကဘူဒီဟာဗတ်ကိုလုံးဝအာရုံနေဒီမှာဒါလူကဘူဘွဲထွက်လာတယ်ပြောနေတာသူ့အတွက်နေတဲ့ဘုံမဲ့ဒါလိုဝက်လိုဝက်လည်းနဲ့လို့တော့ပြောလို့ရပါတော့ဒီဘာကွာလည်းတစ်ခါကြမထင်မထင်လို့ခြေစွမ်းပြနိုင်တဲ့ကရာတော့ဒါပဲဖီယာဒီမှာတော့အင်တာမှာပြတဲ့ခြေစွမ်းမျိုးတော့တိတ်ပြီးတော့မပြနိုင်ဘူးနေတာရှိတယ်အဲ့တော့ဖီယာရဲ့အောင်မြင်နေလေးရောက်နေလာပါတော့ဒါအဲ့တော့တစ်ချက်ဆောင်ကြရမယ်ဒီဘာဘူးတိုင်းတက်မှာတော့ခုနပြောခဲ့လို့ဂျိုတာကလက်ရှိမသေးကြသေးတဲ့အနေအထားတော့ဖြစ်နေတယ်အဲ့တော့ကြောင့်တော့ဒီဘုံမဲ့တက်ခါလို့ပြည့်တယ်နိုင်ငံချင်းတွေကောင်းတယ်ဆိုလို့ရှိရင်တော့ပြတ်ပါလာနေရှိတယ်ခွတ်တော့လူစည်းမှာပါလာနိုင်တော့ဒါဒီဘာဘူးတော့လုံးဝခြေသေးပါဒါပြီးဘုံမဲ့တက်ချက်ကတော့အဆင်ပြေပြီဘုံတော့ဘာလို့ဂျိုတာရဲ့ဆာလက်ရဲ့မာနီရဲ့ဒါဒီတွဲကလုံးဝညီနေတဲ့အတွဲဆိုတော့တကယ်လို့မပါတိုင်းဆိုလို့ရှိရင်တော့သူ့နဲ့မီနာမီလိုလေးတော့ရှိတယ်ဘာဘူးနေနဲ့အကူအမကတာမှာမီနာမီလိုတော့ရှိတဲ့အနေထားဆိုတော့ဒါဘသူ့တော့ကလော့အီဘုံမဲ့အုံပြုတ်လဲဘုံတော့ကလော့ကဒီဘုံမဲ့အဲကတာမှာအရေးဆုံးပြီးသုံးနေဖြစ်ဘူးတခါလေးရန်ကုန်မှာပဲထားပြီးတော့မှာပြီးတော့မှဒီဘာလူသားလေးမှာသုံးလေးရှိတဲ့နေသားဆိုတော့နည်းနည်းတော့ကလော့ရဲ့ဒီမီစနစ်ကတော့တစ်ချက်ဆောင်ကြည့်ရမယ်နေသားပေါ့နော်ကျွန်တော်ကဒီနှစ်သိန်းရဲ့ဒီအချိန်လေးသုံးသပ်ပြရတော့ဒီဘာဝုဒ်တဲ့အန်အန်လူစင်းနဲ့ခမဘောတဲ့လူစင်းနဲ့ပြောပြခြင်းနဲ့ဘာဝုဒ်တမတော့ဒါဖာမီနိုတော့ချိန်တပေါ့လဲမယ်ခုနပြောဆိုဂျိုတာကတော့တက်ခါမှမပြည့်သေးဘူးမချိန်သေးသေးတဲ့နေသားပေါ့နော်ပါရလဲပါလာနေရှိတယ်ဒီခမဘောတဲ့လူစင်းကိုသုံးသပ်မယ်ဆိုတော့ကိုယ်တော်ညံမှာတော့ဒီဘာဝုဒ်အလီစင်းနောက်တန်းလေးယောက်တန်းမှာတော့ဒါအာလူရဲ့မာတီရဲ့ပန်တရဲ့ဘောပဲဆိုင်ပေါ့နော်အပြောင်းလဲဘူးဒီကွဲမှာမှဆိုတော့နည်းနည်းလေးအပြောင်းလဲလေးတော့ဖြစ်နိုင်တယ်ကျွန်တော်ထင်တော့ဒီဟန်နာဆန်နဲ့ဒီဖာဗီယိုနဲ့တီယာဂိုနဲ့ပေါ့နော်ဒီတော့ကိုကွဲလာမှာကွဲလာနိုင်တယ်တိုက်စကားတော့ခုနပြောခဲ့လိုပဲဒီဆာလက်ရဲ့မာနီရတော့ပါမယ်ဒီဂျိုတာကတော့အထောက်တက်စီနဲ့မှာပါလာနိုင်ရရှိတဲ့ဒါပဲကလော့ဘလိုဝက်ထုံတယ်ပေါ့နော်ဒါပဲမီနာမီနိုပဲအရင်၃လားအမို့ဂျိုတာချက်ခံမှုပြည့်ဂျိုတာကိုပဲတခါလဲကွဲထက်လူစီမှာထည့်လာမှာပေါ့နော်ဒါလေးတော့ချက်ဆောင်ကြရမယ်တကယ်လို့ဒီဂျိုတာနေရာလေးပဲအပြောင်းလဲဖြစ်မယ်ဆိုတော့ကျွန်တော်တော့မြင်တယ်ဟုတ်ပါဘူးချန်ပီယံတဲ့တမန်ပွဲထွက်လူစီကပြောမယ်ဆိုတော့ဒီဖလားပွဲတွေမှာဒီပုံမှန်ပွဲထွက်နေကြဖြစ်တဲ့ကီပါကိုဒီပွဲစမှာပွဲထုတ်လာနိုင်တယ်။ခန်စစ်၃လောက်တွဲနေရမှာတော့ခရစ်စတန်ဆန်ဒီတရားကိုဆေးပါတဲ့ရူဒီကာကတော့ပုံမှန်တိုက်စပ်ပွဲထွက်လာဖို့များတယ်။အဓိကအပြောင်းလဲဖြစ်သွားမှာတော့ဒီတောင်ပန်တိုက်စစ်တွေပေါ့နော်။တောင်ပန်တိုက်စစ်တွေပုံမှန်ပွဲထွက်နေကြဖြစ်တဲ့ချီဝမ်းနဲ့ဒီရူစီဂျိန်းနဲ့ဒီဒိုင်ယာပြဿနာရှိနေတဲ့အတွက်ကြောင့်ဘယ်ဇက်မှာအလွန်ဆိုကွဲလက်အတွဲပါဆိုတော့ဂျော်ဂျီယိုနဲ့ကန်တီပေါ့နော်။ပြီးတော့ညာဇက်မှာတော့အသင်းဟောက်တော့ SPD ဂျူတာ။ပြီးတော့ကွဲလက်တိုက်စစ်နေရာမှာပိုလီစစ်တဲ့မေးစင်ပေါ့ဗောနော်ဒီတိုက်စစ်မှုနေရာမှာတော့ဒီကျွန်တော်တဲ့ဒီလူကကိုဒီအရန်စင်းမှာပဲထားပြီးတော့ဟာဘတ်ကိုပွက်ထုတ်လာတာတယ်အဲ့ဒါကြောင့်ဒီလက်ရှိလူစင်းကိုကြည့်မယ်ဆိုတော့တောင်မဲ့ကလားသမားနေရာရောင်းလဲကလေးအားတဲ့နေဗောနော်ပုံမှန်ပွက်ထုတ်နေကြအဲချီဝဲတဲ့ဂျိန်းစစ်မပါတဲ့အတွက်အလိုဆိုတဲ့ SPD ဂျူတာကိုပွက်ထုတ်လာတဲ့နေရာမှာတိုက်စစ်ကလည်းအဲဟာဘတ်ဖြစ်နေတဲ့အတွက်ကြောင့်ဆက်စစ်ရဲ့ဒီပွက်ထုတ်လူစင်းကတော့လေပေါင်းနဲ့ရှင်တဲ့လည်းကလေးနဲ့အားတဲ့နေရာလို့ပြောတယ်ပါဗျဟုတ်တယ်ဘူးဘလူဝဲပြည်တော့ကိုင်းနေမှာရှင်မယ်ဆိုလို့ရှိရင်ဒီပန်ဒီနဲ့ဂျော်ဂျီကိုပဲရှိတဲ့နေတာပေါ့နော်ကိုပါဆက်နဲ့ဒီဘောမစီရနဲ့နေနေတန်ရရနေတဲ့နေသားဆိုတော့ဒီအာကိုးစရာကလာမှာတိတ်တော့မရှိဘူးတန်ရကလာမှာရှင်မယ်ဆိုရင်တော့ဒါဒီချက်စီရနဲ့လေးပုံများနေတဲ့နေသားဆိုတော့ကလော့တော့တော့နေနေလေးဒီပေါ့နော်ဒီဘတူချယ်တော့နေနေလေးခေါင်းစားစရာဖြစ်နေတဲ့နေသားပေါ့နော်အဲ့တော့ဘလိုလူစင်းနဲ့ပွဲတော့လဲအရင်လူစင်းမှာဘလူပြေးထားမယ်ဆိုတာတော့သူနေတဲ့ထားလေးတော့ပြင်ဆင်ဖို့လုပ်တယ်ဒါလို့ဒီဘောမဲ့ဒီပွဲလည်းဘလိုပဲဖြစ်နှစ်သိန်းလုံးဆိုအရေးကြီးပေါ့ချက်စီဆိုလို့ရှိနေတာတာနှလုံးစတိုက်ရမယ်ခွေရီဒါပေမဲ့ဘူးဆိုလို့ရှိနေတာပမာဘူးပလားပေါ့နော်ရိုင်ပမာဘူးပလားဆိုတော့နှစ်သိန်းလုံးတော့လုံးဝချိန်တည်တယ်ဒီဘောမဲ့အကောင်းဆုံးနီးစနစ်ပိုင်းနေတာအကောင်းဆုံးလူစင်းနဲ့ဒါဒေတာလေးပြင်ဆင်လာမယ်နေသားဆိုတော့ဒါဒီဘွဲတော့လုံးဝချိန်တည်ပေါ့ဒီဘောမှာကြီးကောင်းမဲ့ဘွဲတွေဖြစ်လာမယ်လို့ကျွန်တော်လုံးဝသိတာတယ်ဟုတ်ကဲ့ပါဒီဟတ်တုခနေသားပါကြည့်မယ်ဆိုရင်အဲနောက်ဆုံးကစားခဲ့တဲ့တပွဲစတိုက်ကိုတည်ကြတာပေါ့နော်ဒီသူတို့နောက်ဆုံးတွေ့ဆုံးခဲ့တဲ့6ဂျင်မှာအဲလေဘာဦးကလည်းတပွဲနိုင်တယ်ချဲစီကလည်းတပွဲနိုင်တယ်ပေါ့ရဲ့တပွဲရှိတယ်ဆိုတော့တော့အခြေညီနေတဲ့ data တွေ့ရတယ်ပေါ့နော်ဒါနဲ့နောက်ဆုံးတွေ့ဆုံးခဲ့တဲ့ဂျင်ကတော့တစ်ဂျင်စလုံးတည်ကြရတယ်ဆိုတော့အဲဒီနှစ်တည့်အခြေစားကအဲလက်ရှိနေသားမှာတော့ဒီလေဘာဦးကတာနေတယ်ဆိုပေမဲ့အဲခံမှန်းလို့တော့မရဘူးပေါ့နော်ဒါဆိုတော့ final လည်းဖြစ်တယ်အသေးကြီးနှစ်တည့်လည်းဖြစ်တယ်ဆိုတော့ဒီဘက်တော်တော်လေးတော့ကြိတ်နေရှိတယ်မလို့ထင်ပါတယ်ဗျဟုတ်ကဲ့ပေါ့ကျွန်တော်ဒီနှစ်တည့်ရဲ့နေသားလေးတော့မြန်မာဘောလုံးသုံးသပ်ပြီးွားဆိုတော့ကျွန်တော်ပေါ့ကြီးနေတာလေးပြောပြနေတယ်။ပေါ့ကြီးနေတော့ကတော့ဒါပေဘောကတော့ချိန်ပေးတာပေါ့နော်။ level 40မှာပဲပြည်နေတယ်။ဒီကိုပေါင်းကြီးကတော့နှင်းတော့လေးများများနှင်းတော့၅လဲပေါ့နော်။ကိုပေါင်းကြီးကတော့နည်းနည်းလေးတက်လာတဲ့နေသားရှိတယ်။ဒါပေမဲ့ဒီ body ချိန်နေထားရမှာဆိုရင်တော့ကျွန်တော်ကတော့ဒီဘက်မှာတော့ပေဘော body နဲ့ပဲရည်ရည်စီကြပါခင်ဗျာ။ဟုတ်ပါပါခင်ဗျာဒါကတော့ကျွန်တော်တို့တနေ့နေ့ညမှာကစားသွားမဲ့ဒီပွဲစဉ်နှစ်ပွဲပေါ့နော်ဒီကာဘောဖလားဖိုင်နယ်နဲ့ပြင်းပြလေးပွဲစဉ်တစ်ပွဲတော့ကျွန်တော်တို့တနေ့သုံးသပ်ပေးကြတာပဲဖြစ်ပါတယ်။အဲလာဘပွဲစဉ်တွေမှာလည်းခုလိုလိုပဲပွဲစဉ်သုံးသပ်ချက်တွေကိုတင်ဆက်ပေးတော့မှာဒီလိုပေးသက်များနေတဲ့ဆောင်ရွက်ကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါခင်ဗျာ။ကြည့်ရှုအားပေးခဲ့တဲ့ပေးသက်များအားလုံးထူးပဲကျေးဇူးတင်ရှိပါခင်ဗျာ။